မင်္ဂလာခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ပြည်ကြီးတော်မျိုးနယ်အာကစားနှင့်ကာယပညာဦးစီးဌာနတို့ပူးပေါင်း၍လူငယ်ရေးရာအသိပညာပေးဟောပြောပွဲကိုယနေ့နေ့နဲ့9နာရီခွဲကအဆိုပါမြို့နယ်ရှိအထက်က32ကျောင်းခန်းမ၌ကျင်းပပြုလုပ်ခဲ့ပါတယ်။အသိပညာပေးဟောပြောပွဲမှာအာကစားနှင့်လူငယ်ရေးရာဝန်ကြီးဌာနလူငယ်ရေးရာဦးစီးဌာနမန္တလေးတိုင်းဒေသကြီးတာဝန်ခံလက်ထောက်ညွှန်ကြားရေးမှူးဦးကျော်ကျော်ဦးကလူငယ်နှင့်အားကစားအကြောင်းတည်ကောင်းစရာများကို၎င်းခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်မြင့်မြန်တန်းကစာပေဘူးသူဒ္ဓကျော်ဝါကိုလူတိုင်းစာဖတ်ကြပါစို့ခေါင်းစဉ်ဖြင့်၎င်းမြို့နယ်အားကစားနှင့်ကာယပညာဦးစီးဌာနဦးစီးရာရှိဦးနွယ်အေးချိုကလူငယ်များအားကစားလေ့ကျင့်ခြင်းဖြင့်ရရှိလာမည့်အကျိုးကျေးဇူးများအကြောင်းအစားရှိသူတို့ကိုအသီးသီးဟောပြောကြပါသည်ဆက်လက်ပြီးလူငယ်ရေးရာဦးစီးဌာနတိုင်းဒေသကြီးတာဝန်ခံကကျောင်းသားကျောင်းသူများအတွက်ပိုက်ကျော်ခြင်းချင်းလုံးနှင့်ဗိုလ်လီဘောအစားရှိသည့်အားကစားပစ္စည်းများပေးအပ်လှူဒန်းရာကျောင်းအောင်ဆရာမကြီးဒေါ်တင်တင်ရွှေကလက်ခံရယူပြီးကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါသည်အသိပညာပေးဟောပြောပွဲကျင်းပမှုနှင့်ပတ်သက်ပြီးတာဝန်ရှိသူတဦးကယခုလိုပြောကြားထားပါသည်ဒီရောက်ထဏာဖြစ်ပါတယ်ကျွန်တော်ဒီနေ့ပြန်ဆက်နဲ့ညီနိုင်ပူပေါင်းပြီးတော့ဒီအားထက်က30နှစ်ကတောင်းသားတောင်းနေစေစိတ်ဒါဆင်းရဲတာဖြစ်ပါတယ်ကျွန်တော်ဆွေးရရဲ့အကြောင်းရတာတောင်းသားတောင်းသူများရဲ့ဒီဒီတာကြီးတွေ့မှုတို့ရဲ့လေ့လာခိုင်စားမှုပြီးကျင်ပြအောင်ဒီလာတော့ချက်ထင်တာဖြစ်ပါတယ်ကျွန်တော်ဒီကလေးတွေကိုပြန်လဲဆွေးနွေးပြရမယ်ဆိုတို့အားကစားနဲ့ပတ်သက်ပြီးတော့ဒီအကြောင်းသားအကြောင်းသူတွေမှာပုံပြီးတော့ထူမူထီအောင်စပယ်ရှင်းရဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီကလေးတွေဟာအဲ့လိုရှင်းပြနိုင်မှသူတို့ရဲ့၄စီ၄စီများထိတွေ့လုံချမှုတွေကပုံပြီးတော့ဒီကတိုးတက်မှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ရဲ့ဆရာဆရာမတွေရတယ်ဒီကလေးတွေကိုအဲ့လိုပြစ်မှတ်ထားမှနဲ့အဲ့လို၄စီ၄စီနေလိုက်ပဲခေါ်ပါတုတ်ပေးပါပြီးတော့၄စီအပြင်ပြောရတယ်ကျွန်တော်မန်နေဂျာအထက်က30နှစ်ခေါ်ဆောင်ပြီးတော့ပြောပြရမှာပါတယ်ဒီသတင်းကိုမန္တလေးခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်